ယူကရိန်းဟာရုရှားထိုးစစ်ကိုခင်မီလက်နက်တွေတုံးပြီးပြန်တိုက်မယ်လို့ဆိုပါတယ်ယူကရိန်းစစ်တပ်ဟာနိုင်ငံရှိပိုင်းမှာရုရှားထိုးစစ်ကိုဆက်လက်တားဆီးဖို့ကြိုးပမ်းနေတယ်လို့ကြွမ်းကျင်သူတွေကပြောကြားထားစဉ်မိမိတို့အနေနဲ့နေတိုးဖွဲ့ရဲ့စံချိန်စံညွှန်းတွေနဲ့ကန့်ညီတဲ့ခင်မီလက်နက်တွေပြောင်းလဲသုံးသွားမယ်လို့ယူကရိန်းစစ်တပ်ရဲ့တပ်မှုဗိုလ်ချုပ်ဗာလာရီဇာလိုစနီကပြောပါတယ်အမေရိကန်စစ်ပဆိုင်အကြီးအကဲများဥက္ကဋ္ဌဗိုလ်ချုပ်ကြီးမန်မီလေးနဲ့ဖုန်းနဲ့ဆက်သွယ်ဆွေးနွေးမှုတွင်ဇာလိုစနီကခုလိုပြောကြားခဲ့တာပါယူကရိန်းဟာမဟာမိတ်နိုင်ငံတွေကပေးပို့တဲ့ဆိုဗီယက်ခေတ်လက်နက်တွေကိုတိကျအားထားနေပြီးမကြာသေးခင်ကပေးပို့ထားတဲ့ခင်မီလက်နက်တွေကိုကာကွယ်ရေးအတွက်အသုံးမပြုရသေးဘူးလို့သိရပါတယ်ဗိုလ်ချုပ်မန်လီဟာပိုလန်စစ်ပဆိုင်အကြီးအကဲနဲ့ဆက်သွယ်ပြီးယူကရိန်းစစ်ပွဲအတွက်အမေရိကန်နဲ့ပိုလန်တို့ရဲ့တုံ့ပြန်မှုနဲ့စစ်ပွဲအခြေအနေကိုဆွေးနွေးခဲ့ကြပါတယ်ရုရှားကယူကရိန်းရှေ့ပိုင်းကိုအင်အားဖြည့်တင်မှုပြုလုပ်ထားပေမဲ့သူတို့ရည်မှန်ချက်ပြည့်မြောက်အောင်ဆောင်ရွက်နိုင်အောင်မှာမဟုတ်ဘူးလို့အမေရိကန်စစ်ရေးလေးလာသူတွေကပြောပါတယ်ယူကရိန်းစစ်တပ်ဟာအောင်မြင်တဲ့တံပြန်တိုက်စစ်အချို့ပြုလုပ်ထားနိုင်ပြီးခါကီမျိုးရဲ့စင်ချီဖုံးဒေသတွေကိုပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်ရုရှားကယူကရိန်းနယ်စပ်ဒေသကိုလက်နက်နဲ့တပ်ဖွဲ့ဝင်တွေကိုရထားနဲ့ပို့ဆောင်ထားကြောင်းစစ်ရေးလေးလာသူတွေကပြောပါတယ်ရုရှားတပ်တွေဟာအင်းနီချင်းဘယ်လာရုစ်နိုင်ငံကနေယူကရိန်းရဲ့ဘက်နဲ့စစ်ဘက်အစအုံတွေကိုဒုံးကျည်နဲ့တိုက်ခိုက်လာနိုင်ကြောင်းယူကရိန်းကာကွယ်ရေးဌာနကသတိပေးပါတယ်ဒွန်ဘက်ဒေသမှာရုရှားရဲ့ထိုးစစ်ဆင်မှု၉ကြိမ်ကိုမိမိတို့တွန်းလွန်နိုင်ခဲ့ပြီးရုရှားတန်ချက်က၈စီးပါဝင်ဆက်လက်နဲ့ပစ္စည်းများစွာဖျက်ဆီးနိုင်ခဲ့တယ်လို့ယူကရိန်းကာကွယ်ရေးဌာနကပြောကြားထားပါတယ်။